စကိုင်းတိုင်းတမှုမြို့နယ်မြို့နယ်၅မိုင်ခန့်အကွာကထန်းတမေရွာကိုစစ်အုပ်စုကစီးနင်းပြီးဒေသခံရွာသား၄ဦးကိုတတ်ဖြတ်ကာလူရွာချီဖမ်းထားတယ်လို့ရွာကိုလည်းနှစ်ရက်ဆက်မိရှုဖြစ်စည်းနေတယ်လို့ဒေသခံတွေကပြောပါတယ်ဒီသမား၃ရက်မနေ့ကစစ်အုပ်စုကတိုက်ပွဲဖြစ်ပွားတာမရှိဘဲထန်းတမေရွာကိုပြက်ကတ်စီးနင်းတာဖြစ်ပြီးအမျိုးသားတို့တနတ်မှန်တန်ရတယ်လို့ထွက်မပြေးနိုင်တဲ့ရာချီတဲ့ဒေသခံပြည်သူတွေတစားကန်လူသားတိုင်းကအဖြစ်ဖမ်းဆီးခံထားရကြောင်းနဲ့အသက်၁၃နှစ်အရွယ်မင်းကလေးတဦးနဲ့အသက်၄၀အရွယ်အမျိုးသမီးတဦးတို့လည်းအဆက်တွယ်မရဘဲပျောက်ဆုံးနေတယ်လို့ဒေသခံတွေကပြောပါတယ်ဟုတ်ကဲ့မနေ့ကမနေ့9နှစ်ဝင်းကျင်လောက်မှရွာလေးဝင်လာတယ်ရှင်ဒီစစ်ကောင်စီတပ်ဖက်ကနေဝင်လာပြီးတော့ဒီရွာကိုတိုက်ပွဲဖြစ်တာမျိုးမဟုတ်ဘဲနဲ့သူကဒီရွာလုံးကိုမီးရှို့မယ်ဆိုတဲ့ပုံစံမျိုးနဲ့ရွာသူရွာသားတွေအကုန်လုံးကိုဖမ်းဆီးပြီးတော့သူကဒီအိမ်လေးအိမ်လေးအကုန်လုံးမီးရှို့သွားတာပါရှင်တချို့တလေတချို့တွေကကျတော့အရင်ဒီရွာရွာမှာနည်းနည်းတက်နိုင်တဲ့မိသားစုတွေကတော့တခြားရွာတွေမှာကျောင်းပြီးတော့ရွှေ့နေထားတဲ့မိသားစုတွေတော့ရှိရယ်။ကျန်ရင်းနေတဲ့မိသားစုတွေရွာသူရွာသားတွေကကျတော့ဒီဝင်လာတဲ့အချိန်မှာအကုန်လုံးလူလူကတော့ဖမ်းဆီးခံရတယ်။ဒါပေမဲ့ရွာနောက်ဘက်ကလူတွေကတော့စံကင်နဲ့ဟာဒီအိန္ဒိယနယ်စပ်ဘက်ကိုပြေးသွားကြပါလိမ့်ရှင်။ဒီမှာဒီမပြေးနိုင်တဲ့ကလေးတွေတချို့ပြည်သူပြည်သားတွေမျိုးတွေကလူတွေပြီးတော့ဒီတကြီးရွယ်ဦးတွေကကျတော့ဖမ်းဆီးခံရတာပါရှင်။ဟုတ်ဖမ်းဆီးပြီးတော့သူကပြန်တော့လွတ်ပေးတယ်ပြန်လွတ်ပြီးတာကမှသူကပစ္စည်းဘာမှယူပိုင်ခွင့်မပေးဘဲနဲ့ယူခွင့်မပေးဘဲနဲ့လွတ်ပေးလိုက်တာလွတ်ပေးခါကျတော့ဒီတော်တွေကနေဒီရှောင်ပြီးတော့တခြားနေရာကိုပြေးကြပါဆိုတာလွတ်ပေးလိုက်တာပါရှင်လက်ရှိအတီးပြုတ်နိုင်တဲ့အခြေအနေအရဆော့ဆူဟာထန်းတမင်ရွာသားအသက်30ကျော်ရွယ်ဦးအိုက်စတန်ပါဝင်မြို့သားလေးဦးကိုတတ်ပြတ်ထားပြီးသူတို့လေးဦးဟာစစ်ပစ်ဆောင်ထွက်ပြရာကနေအိမ်ကိုပြန်လည်ဝင်ရောက်ချိန်ဒီဇင်ဘာ6ရက်ဒီမနေ့မှာဆော့ဆူရဲ့တက်ဖြတ်ခံရတာဖြစ်တယ်လို့ဆိုပါတယ်။ထန်းမင်ရွာဟာအင်ဂျီ300ကျော်ရှိတဲ့ရွာကြီးဖြစ်ပြီးဆော့ဆူက2ရက်ဆက်မိရှုဖြစ်စည်းနေလို့ကြီးရွာရဲ့နေအိမ်3ပုံ2ပုံလောက်မီးလောင်ပြာကျပြီးဖြစ်ကလက်ရှိအချိန်ထိလည်းဆော့ဆူကကြီးရွာတွင်းကကြံရှိနေတဲ့နေတွေကိုဆက်လက်မိရှုနေတယ်လို့ဒေသခံတွေကပြောပါတယ်။ဟုတ်လုံးလုံးဆက်တော့အခုမြို့ထဲမှာရွာထဲမှာပဲပေါ့။တရွာလုံးရှုမှလို့တင်ပေးထားပါတယ်ရှင်။ဆော့ဆူကရွာကိုအကျန်းဖက်စီးနေပြီးတောင်ကျန်းတက်ဖြတ်လို့ထွက်ပြေးရတဲ့ပြည်သူတွေကလည်းအိမ်မပြန်ရဲပဲစားတောက်နေထိုင်ရေးအခက်တွေ့နေတယ်လို့ဆိုပါတယ်။ထန်းတပင်ရွာဟာအိန္ဒိယမြန်မာနယ်စပ်ကွန်တွေးအရေးပါတဲ့ကလေးသမှုအာရှလမ်းမကြီးဘေးမှာတည်ရှိတဲ့ကျေးရွာတစ်ရွာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲဆုပ်စုကသမှုကလေးအာရှလမ်းမကြီးကိုပိတ်ဆို့ဖျက်တောက်ထားတာ၅ရက်ကြာပြီမို့ဒေတာတွန်းအစားတောက်တွေပြက်လက်နေတယ်လို့ခန့်ပတ်ဒေတာခံတဦးကပြောပါတယ်။ဘာကရှင်နေဟာဟိုလိုပေါ့စားတော့ကုံစင်းညင့်သွားတယ်အခက်ခဲမှုရှိတယ်မတော်ရမလားရတော့လမ်းပိတ်ထားတော့စားတော့ကုံတချို့လည်းပြတ်တယ်ဗျပြီးခဲ့တဲ့နွန်ဘာလအတွင်းကတမှုမြို့နယ်ခန့်ပတ်မြို့နယ်တနံကြီးရွာကိုတော်လိုင်းရေးတပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်တမှုနယ်မှာစုပ်စုနဲ့တော်လိုင်းရေးတပ်တွေမကြာခဏတိုက်ပွဲဖြစ်ပွားနေပြီးစစ်ရေးအခြေအနေတင်းမာနေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာမတန်ရှင်းတဲ့ယူကိုတောက်တုံးမိရင်စိတ်တင်တာဝမ်းပြဲဝမ်းလျှော့တာနဲ့ယောဂပြရတွေဖြစ်စေနိုင်ပါတယ်။ဒါကြောင့်စိဖေးချောင်ထွက်ပြေးနေရခြင်းနဲ့ဘလို့အခြေအနေမျိုးမှမစိုးမြေအောက်ရေစိမ့်ဆန်းရေစနစ်ကျတန့်စင်ထားတဲ့ယူကိုသာတောက်တုံးတင်ပါတယ်။တန့်စင်တဲ့ယူမရှိပါကယူကိုစူပွက်အောင်ကြွချက်ပြီးဒါမှမဟုတ်ရေတန့်စင်ဆေးပြားနဲ့တန့်စင်ပြီးမှသာတောက်တုံးပါ။